အမျိုးသမီးဖွဲ့ကွာရလာသေးတယ်အမျိုးသားကွာရကလေးကွာရကွာဘလဲဒီမှာတော့ကျမတို့အမျိုးသမီးကွာရနေပြန်ပါမယ်အမျိုးသမီးတက်လာပြန်တက်လာပြီတက်လာပြီတက်လာပြီအကုန်လုံးတက်လာပြီပါဖောင်းတော့ကွန်တင်ကောင်းနဲ့တက်လာအဲ့နဲ့ဘေးနဲ့တော့ကွန်တီထုတ်လိုက်လေဆောမီဒိုဆောဆိုလာဒီလာပါလာဒီလာဆိုတာဝီအာတာဝီဆိုနဲ့ဒါတာဝီဆိုကရင်လိုဆိုခိုင်းတာနော်တာဝီပွားကညောလက်ခရီအာအခနာကီကထိုးဆွဲပြီဆွဲပြီဟောနော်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 မိနစ်ကလည်း15မိနစ်ပဲကျန်တော့တယ်ဆိုတော့အရှိမသွားအစီအစဉ်တွေရများတော့သူတို့လည်းကျွန်တော်တို့လည်းချမ်းမာရေးအတွက်ဆုတောင်းပေးပါဒီနေ့စာရင်္ဂလှုပ်လှုပ်တယ်ကျွန်တော်စီဂျိုအတက်တာတက်တာဆိုတော့ဆုတောင်းပေးစထွက်တာနဲ့သူစီရခွန်အရမလားလို့ဆုတောင်းပေးပါတဲ့အလုံးမတတ်ထားကြရအောင်ကျွန်တော်တို့တချင်းပိုက်ကအရင်များတယ်ဆိုတော့ပထမတစ်ပိုက်နဲ့နောက်ဆုံးတစ်ပိုက်လေးတီးဆိုပထမတစ်ပိုက်နဲ့ chorus လေးပဲတီးဆိုပြီးတော့အဆုံးသတ်ကြရအောင်အာမင်အမေအဲ့ကျမပြန်နိုးလိုက်ဖွဲ့အာမင်အာမင်အာမင်နောက်ပြပြန်တွေ့မယ်နော် thank you god bless you အာမင် hallelujah ပြန်တက်သွားကြပါနာတိန်အတော့ငွေတော့ကြည့်ကာအစိုင်းကောက်ကိုင်းတော့သွားရှိပြီဆူတောင်းပေးကြပါဦးနော်တဲ့တပတ်တပတ်ကလည်းငွေရဝင်ငွေရမကောင်းဘူးတဲ့အမေတို့လို့ပါစာရည်နေအဲ့ဒါကိုကိုယ်ကွယ်ချင်းလို့ထင်နေသေးရင်ကျွန်တော်တနာတယ်လို့ပြောချင်တယ်အဲ့ဒါအစီအစဉ်လုပ်နေတာဖျားရှစ်ခိုးတိုင်းကစားနေတာဘာမရှိဘူးလဲဆိုတော့အသက်မရှိဘူးဒါကြောင့်ကလေးတွေကအမေအဖေကိုကားမောင်းလိုက်ဖို့ဘုရားကျောင်းရှိရောက်ရင် Daddy yes daddy mommy I'll come and pick you up what time your service finish ဘယ်ချိန်ပြီးမှလဲဘယ်ချိန်ပြီးမှလဲအမေတို့ကျတော့ကြုံမယ်နော်ဘာဘာအားလုံးပဲမင်္ဂလာပါလို့ဥစွာနှုတ်ခွန်းဆက်ချင်ပါတယ်ဒီကနေ့နောက်ဆုံးရက်ဒီနေ့ကျွန်တော်ညီကိုရီဒီနေ့နောက်ဆုံးမဲ့ကျွန်တော်တွေ့ဆုံပြန်လဲခွေးခွာရမှာဖြစ်ကြပါတယ်ဒီကနေ့ကျွန်တော်တို့ကိုချစ်တဲ့အသက်ပေးချစ်တဲ့ဘုရားသခင်ကိုကျွန်တော်အကျွမ်းမဲ့ယုံကြည်ဖို့ဒီကနေ့ကျွန်တော်ပြောချင်ပါတယ်ဘာဖြစ်လို့လဲဆိုရင်ကျွန်တော်ဒီနေရာဒီနေ့ဒီမိုက်ကင်ပြီးဒီလိုပြောနေနိုင်တာဘုရားသခင်ဟာကျွန်တော်ရဲ့ဆုတောင်းတန်ကိုနားညောင်းခဲ့လို့ပဲဖြစ်ပါတယ်ဘာဖြစ်လို့လဲဆိုရင်ကျွန်တော်2003ကျွန်မြန်မာနိုင်ငံမှာအကြီးအကျယ်ဆုံးတချင်းပြိုင်ပွဲတစ်ခုပြုလုပ်ပါတယ်ကျွန်တော်အဲ့ဒီမှာပါဝင်ရှင်ပြိုင်ခဲ့ပါတယ်ကျွန်တော်ရှင်ပြိုင်ရတဲ့တချင်းကတော့ကိုမျိုးကြီးတို့ကိုလီးဖြူတို့တချင်းဖြစ်ပါတယ်သူကတချင်းငါးဖို့ပြီးပါတယ်တချင်းငါးဖို့ပြီးပြီးတော့မှမဲနိုင်ရပါတယ်အဲ့မဲနိုင်ပြီးတော့ကြာရတချင်းကိုဆိုရတာဖြစ်ပါတယ်ကျွန်တော်ဘာမှတတ်နိုင်ပါဘူးကျွန်တော်တတ်နိုင်တဲ့အရာဟာကျွန်တော်အစင်မြဲလမ်းပြပေးတဲ့ဖျားခင်တပါးကြီးပဲဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်ဖျားခင်ထံဒူးထောက်ဆုတောင်းပြီးတော့ကျွန်တော်ဒီတချင်းပြိုင်ပွဲဝင်ခဲ့ပါတယ်။
ကျွန်တော်မဲနိုင်လိုက်တဲ့အချိန်မှာကိုမျိုးကြီးတချင်းရဲ့တန်လျက်များအာနောက်ဒုတိယတပုတ်ကကျွန်တော်ကိုလေးဖြူရဲ့နောက်ဆုံးရထားဆိုဒီတချင်းတစ်ပုတ်ကျွန်တော်ကြားပါတယ်ဒီတချင်းတစ်ပုတ်ဟာအင်မတန်မှအာကျွန်တော်တို့အတွက်ဆိုအရန်ခက်ခဲတဲ့တချင်းပေါ့နော်အရန်လဲអော်ရပါတယ်ဒါပေမဲ့ဖျားခင်ဟာသူမတက်နိုင်တဲ့အမှုမရှိဘူးဆိုတာကျွန်တော်တက်တည်ဖျားခဲ့တာဖြစ်ပါတယ်ကျွန်တော်ဒီနေ့အဲ့ဒီပြိုင်ပွဲမှာကျွန်တော်ဆုတောင်းပါတယ်ကိုရောကျွန်တော်အလိုတော်ရှိမယ်ဆိုရင်ဒီပြိုင်ပွဲမှာကျွန်တော်ကိုပထမဆုရခွင့်ပေးပါကျွန်တော်ဒီဆုရပြီးရဲ့နောက်ပိုင်းမှာကိုရောရှင်နိုင်ငံတော်အတွက်ပဲကျွန်တော်ဖြစ်ရမယ်လို့ကျွန်တော်ဖျားခင်နဲ့ကျွန်တော်ကတိပြုခဲ့တာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ဒီနေ့ဒီချိန်ဒီကိုရောရှင်အေးဝင်ဂလိတာနာလုပ်ငန်းမှာဒီအသံအားဖြင့်ကျွန်တော်ချီးမွမ်းတက်သေးခံနဲ့ခွင့်ရခဲ့ပါတယ်ဖျားခင်ကျေးဇူးတော်ပဲဖြစ်ပါတယ်ဟာလေလုယာအာမင်ဒါကြောင့်မလို့ကျွန်တော်ဒီမှာရှိရညီကိုရင်းကျွန်တော်အကျွင်းမဲ့ယုံကြည်ဖို့ကျွန်မီးဆန်းယုံမင်းမဟုတ်ဘဲနဲ့တကယ်ပဲစိတ်နှလုံးသားထဲမှာကျွန်တော်တို့ကိုကယ်တင်နိုင်တဲ့အရှင်ကျွန်တော်တို့အစဉ်မြဲလမ်းပြပေးတဲ့ဖခင်ကျွန်တော်အစဉ်မြဲစောင့်ထိန်ပြီးချစ်တဲ့ဖခင်ကိုကျွန်တော်အကျွင်းမဲ့ယုံကြည်ဖို့ကျွန်တော်ဒီတခြင်းလေးနဲ့ခွန်အားပေးခြင်းပါတယ်真所有勇气要哭阿基言千岁没闹哪有奶奶哪一年天魔机过几拉言但你要他都没骗奶不阿布拉罕被水过满满地呀给他抓的奶奶的哪一年飘满千万要给他勇气千万阿银看呗用几把卷没了用几千年电话电影压那个用吹压那样弄掉压那样地压瑞东南哪一些吧用几把飘没钱不要谁个差到你两压没戏吧地压谁妈的卷没他戏吧土马给电钱压那边想了用几阿哭阿几言千岁没闹哪有奶奶哪一年天魔几个几拉言但你要他都没骗奶不阿布拉罕被死我们没地呀给他断了那地地哪一年飘没钱我要给他用几千阿心看呗用几把卷没了用一千年电话电影压力啊用吹压那样轮摇压那样地压瑞东南太黑光用几把飘没钱不要谁啊找到你难压没戏吧地压谁妈的卷没他戏吧不把给电吹压力呗用几把卷用一千年电话电影压那个就吹压那样轮摇压那样地压瑞东南来这个用几把飘没钱不要谁啊查到你人压没戏吧地压谁妈的吹没他戏吧土马给电钱压那个ကျေးဇူးတော်ချင်ပါမယ်ဒီတစ်ခါကျွန်တော်တို့ CMF အနေနဲ့
ဆရာဒေးဗစ်ကကျွန်တော်တို့ခေါ်တဲ့အခါမှာကျွန်တော်တို့အားလုံးအရန်ပြောတယ်အရန်လဲအားရတယ်ကျေးဇူးတော်ကြောင့်ကျွန်တော်တို့ CMF ကိုကျွန်တော်တက်နိုင်တဲ့လောက်ကျွန်တော်တို့လှူဆောင်ကြတဲ့အခါမှာ CMF ဥက္ကဋ္ဌကိုအောင်ဒူးနဲ့ကျွန်တော်တို့ဆူတောင်းထားတဲ့တစ်ချက်ရှိပါတယ်ဒါကတော့ကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့ယုံကြည်သူခရိယန်အစိုးရတွေ music သမားတွေအားလုံးဘုရားကိုစစ်မှန်စွာကိုးကွယ်နိုင်သောသူရောက်စီတိုင်းဖြစ်ဖို့ကျွန်တော်တို့ရဲ့ဆူတောင်းချက်ဖြစ်ပါတယ်အာမင်ဒီနေ့ကိုမျိုးကြီးလည်းပါလာပါတယ်လွန်ခဲ့တဲ့10နှစ်လောက်တုန်းကသူနဲ့ဒီလိုကျွန်တော်တို့အတူသွားဖို့တချင်းဆိုဖို့အိမ်မက်တောင်မှမခဲ့ဘူးပါဘူးဒါပေမဲ့ဒီနေ့ကျွန်တော်တို့ရဲ့အိမ်မက်တွေအကောင့်ထဲပေါ်လာပါပြီအာမင်အာမင်